Okay, alamak belaba. Jenaruh, ipian konten creation ye, Facebook marketing strategy, online course mah, jenaruh review, puff, ekane jenaruh jual sebari. Jenaruh puff, ek mah bari pilih dalam le sura, jenaruh posting time, tiga tahap pilih dalam le sebari. Post tu ku, hadibo, bari lo ale, belum yo, tiga le sura dia jenaruh pilih apa pilih dalam le sebari. Pada masa ni ne, Facebook post, news apa lau sih le, jenaruh alam news yo, jenaruh tu ku cinti pilih apa pilih dalam le sebari. ประเดี๋ยวเราจะเนี่ยจะเนาะโพสต์ตรงกูมีสาวเราจะเนาะเปรียบเทียบกันไปบ้างจะเนาะสแตนเนอร์โพสต์ใช่ไหมจะเนาะรู้กันมาสิประเดี๋ยวไปซีทีเอโพสต์ใช่ไหมน่ารู้ว่าเราจะเนาะอีเวนต์โพสต์สวยมีสาวใช่ไหมถ้าเราจะเนาะเพจพรีวิวเนาะจะเนาะโฮมเพจพรีอาร์เรนโก้เชนเน่จูโรเรียฟิโอเรมาร์ตคาร์เรียเปรียบไปตัวเปรียบไปเนี่ยจะเอาดีมาตั้งทุกครั้งถ้าพรีวิวไปจะมาเนี่ยประเดี๋ยวเราจะสแตนเนอร์โพสต์เราไปเรื่อยๆเลยสแตนเนอร
ကျွန်တော်ဒီမှာ post နှိပ်လိုက်ရင်ဒါ standard post အမျိုးသားဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်အနေနဲ့ CTA post အမျိုးသားဖြစ်ပါတယ် CTA post အမျိုးသားမှာတော့ကျွန်တော်ဇာတ်ထည့်မယ်ရောက်ပြီးရင် photo ထည့်မယ်ပြီးရင် gum message ဆိုတာလေးထည့်လိုက်တာ ਨੇ ကျွန်တော်ဒီမှာ send message button ပါပြီးတော့ CTA post call to action ပါတယ် posting post တစ်ခုဖြစ်သွားမှာဖြစ်ပါတယ်เนาะတတိယမြောက် post တစ်ခုကတော့ event post ဖြစ်ပါတယ် event ပုံကျွန်တော်เนาะ email ပုံရဲ့ပြီးတော့စာရဲ့ကျွန်တော်နေအောက်မှာကျွန်တော်တို့အာ ticket link နေလည်းပါမယ်ကျစားဒီအာ go sponsor တို့ကျွန်တော်ဒီမှာပဲပါတယ်ကျွန်တော်တို့ partner တွေအဲသူတို့ link နေလည်းထည့်ပေးလို့ရတယ်အဲ့လိုမျိုးမျိုးစာကို event post မျိုးစာလို့ခေါ်ပါတယ်အဲ့တော့ဒီ3မျိုးတည်းပဲတင်လို့ရတာမဟုတ်ပါဘူးခင်ဗျ share post မျိုးစာရှိပါတယ်အဲ့တော့ share post မျိုးစာရဲ့ဘယ်လိုမျိုးလဲရှိတယ်ဆိုတော့ကျွန်တော်ဒီမှာဆိုတော့ slide လေးနဲ့ရှင်းပြပေးတော့ပါမယ်ကျွန်တော်ရှင်းပြပေးချင်တာကတော့ post ဒီ posting မျိုးစာတစ်ခုချင်းဒီမှာထည့်ရမယ့်ပုံရဲ့ pixel ချိုးအရေအတွက် site ကိုပြောပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လည်းကြည့်အောင် okay ပထမဆုံးကျွန်တော် posting အပြင်ကျွန်တော်ပြောပြသွားခြင်းနဲ့အကြောင်းစာရေးရှိပါတယ်အဲ့ဒါတော့ကျွန်တော် cover photo site ဖြစ်ပါတယ် patient cover photo site ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် patient cover photo site ကတော့ကျွန်တော်တို့ desktop အနေနဲ့ဆိုရင် 820 ကျွန်တော်ဒီမှာပေါ့နော်အကျယ်က820 pixel ရှိပါတယ်။နောက် downlight အရှည်ကတော့312 pixel ဖြစ်ပါတယ်။ဒါ desktop အတွက်ဖြစ်ပါတယ်။ mobile phone အတွက်ကတော့ကျွန်တော်တို့ဒီအလယ်မှာရှိရဲ့640 pixel ဖြစ်ပါတယ်။ mobile phone ကပြီးရင်320 pixel ဖြစ်ပါ360 pixel ဖြစ်ပါတယ်။အဲဒီတော့ကျွန်တော်တို့ mobile phone အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်ဒီလောက်ကွာဝေးရနေဒီအပြည့်ပေါ့နော် downlight ကတော့အပြည့်အလယ်တွင်းမှာကျွန်တော် 640 pixel ပါတယ်ဒီ cover photo ဖြစ်ပါတယ်ဒါ mobile phone မှာမြင်ရမယ့် cover photo site ပါ desktop မှာမြင်ရမယ့် cover photo site ကတော့အရှည်က720အပြည့်မြင်ရပြီးတော့ဒီအလယ်တွင်းမှာတော့312 pixel လောက်ပဲကျွန်တော်မြင်ရမှာဖြစ်ပါတယ်အဲတော့ဒါရှင်းပြောပုံစံကျွန်တော် mobile phone ကတော့ဒီမှာ32ပုံစံမျိုးအချို့လည်းမြင်ရမှာဖြစ်ပါတယ် okay နောက်ထပ် slide နောက်ထပ် post အမျိုးအစားတစ်ခုကတော့ကျွန်တော် frame နေပြောပြပါမှာဖြစ်ပါတယ်နောက်တစ်ခုကတော့ landscape site ဖြစ်ပါတယ်ကျွန်တော် post မှာကျွန်တော်တချို့မှာကျွန်တော်တို့ portrait ပုံစံမျိုးရှိမယ်နောက်တစ်ခုမှာ landscape ပုံစံမျိုးရှိမယ်အဲ့တော့ကျွန်တော်ပထမဆုံး portrait ဟာဘယ်လိုအစီအရာ okay တော့ပထမဆုံး cover photo site ပြောပြသွားပြီเนาะကျွန်တော်နောက်ကျွန်တော်ပြန်ပြီးကြော်လိုက်ပါမယ် okay cover photo site ပြောသွားပြီဆိုတော့ကျွန်တော် cover video site နေရာဖြစ်ပါတယ် cover video site နေရာမှာတော့ကျွန်တော်တို့ဒီမှာ820 pixel ပါမယ်အရှည်ကတော့ဒီနောက်က downlight အရှည်မှာ462 pixel ရှိရမယ် video တင်ရမှာဖြစ်ပါတယ်ဒါတော့ cover video site ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် post frame ရဲ့ site တွေဖြစ်ပါတယ်ဒီနေရာမှာတော့ landscape site ဖြစ်ပါတယ် landscape ဆိုတာကျွန်တော်ပုံကိုအကျယ်ကကျယ်ပြီးတော့ downlight မှာအရှည်မှာကျွန်တော်တို့ရဲ့အပိုင်းစာလေး landscapeပုံမြင်ကွင်းကျယ်ပုံစံမျိုးလေးမှာဘယ်လိုတင်ရမလဲဆိုတော့ကျွန်တော်တို့462အမြောက် 256 pixel ကနေပြီးတော့ကျွန်တော် 2048 1150 pixel ဒီကျွန်တော်တင်လို့ရပါတယ်ဒီလိုမျိုး462 pixel ဒီလိုမျိုး256 pixel ကနေစပြီးတော့
ဒါအ ਨੇ ဆုံးပေါ့နော်အ ਨੇ ဆုံးအလောက်ကစမယ်အများဆုံးက2048အကျင်နဲ့1150အမြင့်ကျွန်တော်တို့ဖွေဆဲကိုတင်လို့ရပါတယ်ဒါကတော့ landscape sky landscape site ရဲ့အချိုးဖြစ်ပါတယ်နောက်တစ်ခုကတော့ square site ဖြစ်ပါတယ် square site ကတော့ကျွန်တော်တို့492 pixel ပတ်လည်ပေါ့နော် 492 pixel ပတ်လည်အနေဖြာပြီးတော့2048 pixel ပတ်လည်ထိကျွန်တော်တို့ဖိုတိုတွေကိုတင်လို့ရပါတယ်အဲ့ဒါ square site ဖြစ်ပါတယ်နောက်ထပ် photo site တကူကတော့ portrait site ဖြစ်ပါတယ် portrait site ဆိုတာကတော့ကျွန်တော်ကတိတ်မကျဲဘူးဒါပေမဲ့ downline အမြင့်ကတော့အရှည်ဖြစ်တယ်လေးအဲ့ဒါက portrait photo site ဖြစ်ပါတယ် portrait photo site ကိုဘယ်လောက်ကနေတင်လို့ရလဲဆိုရင်အကျဲ492 pixel ကနေအမြင့်938 pixel အဲ့နှစ်ခုကအနည်းဆုံးတင်လို့ပြရမယ်အမြင့်ဆုံးကတော့ကျွန်တော်တို့1036ဒါ1364 pixel နဲ့2046 pixel ပတ်လည်ရောအဲ့ပုံကိုတင်လို့ရပါတယ်ဒါကတော့ portrait site ဖြစ်ပါတယ်โอเคနောက်တစ်ခုကတော့ကျွန်တော်အနေနဲ့ landscape site နောက်တစ်ခုဖြစ်ပါတယ် landscape site ကတော့ကျွန်တော်တို့492 pixel အရှိပြောင်း256 pixel အမြင့်ရနေ2048 pixel အရှိ1150 pixel အမြင့်ဖြစ်ပါတယ်โอเคဟုတ်နောက်ဆက် slide တကူကကျွန်တော်တို့အနေနဲ့ event post site ဖြစ်ပါတယ်ကျွန်တော်အစောကပြောထားတဲ့ site တွေနှစ်ခုစလုံးကကျွန်တော် standard post တွေမှာလည်းတုံးလို့ရတယ် event ဟောပါတော့ CDA post တွေမှာလည်းတုံးလို့ရတဲ့ photo site တွေဖြစ်ပါတယ်ဒီ event post site ကတော့ကျွန်တော် event post တင်တဲ့အချိန်မှာဒီ site ကိုအကျုံးဝင်အောင်တင်ပေးရမှာဖြစ်ပါတယ်အဲ့ဒါကတော့အနည်းဆုံး pixel 500အကျယ်262 pixel အမြင့်ကနေ pixel 1000အကျယ်ပစ္စည်းအမြင့်524 pixel ကိုကျွန်တော်တို့အမြင့်ဆုံးထားပြီးတော့တင်ပေးလို့ရပါတယ်ဒါကတော့ event photo site ရဲ့ event photo site ပေါ့နော် event photo post ရဲ့ site ဖြစ်ပါတယ်နောက်တစ်ခုကတော့ Facebook note site ဖြစ်ပါတယ်ဒီ Facebook note site ကတော့ကျွန်တော်တို့1200 pixel အကျယ်445 pixel အမြင့်ဖြစ်ပါတယ် Facebook note ဆိုတာကျွန်တော်တို့အနေနဲ့ Facebook မှာ note tab ဆိုတာတည်တင်ရှိပါတယ်ကျွန်တော် definition tab ပြောတော့ကျွန်တော် note tab ချောင်းလို့နေငယ်ရှင်းပြခဲ့ပါတယ်အဲ့တော့ Facebook Note ဆိုတာကိုကျွန်တော်ဘယ်လိုဖန်တီးရမလဲဆိုတဲ့ tutorial video ကလည်းပါမှာဖြစ်ပါတယ်အဲ့တော့ဒီ Facebook Note post ရဲ့ site က1200 pixel အကျယ်445 pixel အမြင့်ဖြစ်ပါတယ်နောက်တစ်ခုကတော့ Facebook Carousel site ဖြစ်ပါတယ် Facebook မှာ Carousel တင်ဘယ်လိုတင်ရမလဲအဲ့ဒါကတော့ pixel 600ပတ်လည်ဖြစ်ပါတယ်ဒီပုံလေးကိုပြောပြတာဖြစ်ပါတယ် pixel 600ပတ်လည်ကိုကျွန်တော်ပုံလေးတွေရွေးပြီးတော့တင်ပေးရမှာဖြစ်ပါတယ်အားတော့ Facebook Carousel post ရဲ့ site ဖြစ်ပါတယ် Facebook Carousel အများစုကိုဘယ်မှာသုံးလဲ Facebook Carousel အများစုကဘာအတွက်သုံးရလဲဘယ်လိုတွေအသုံးပြုရလဲဆိုတဲ့အကြောင်းအရာကိုလည်းကျွန်တော်ဒီတဲ့ tutorial video တင်ပေးသွားမှာဖြစ်ပါတယ်နောက်ထပ် post ဆိုတော့ Facebook Instant Experience site ဖြစ်ပါတယ် Instant Experience ကိုကျွန်တော်တို့creator studio ပဲဖြစ်ဖြစ်ကျွန်တော် publishing tool အနေနဲ့ဖြစ်ဖြစ်တင်မယ်ဆိုရင်ဒီ site တွေတုံးပြီးတော့ photo ဒီ site ရအောင်တုံးပြီးတော့တင်ပေးတော့မှာဖြစ်ပါတယ်အဲ့ဒါကတော့အကျယ်1200 pixel ပါနော်အကျယ်က1200 pixel အမြင့်က628 pixel site နဲ့တင်ပေးတော့မှာဖြစ်ပါတယ် landscape ဆိုရင်ကျွန်တော်တို့628 pixel အကျယ်1200 pixel အရှိဖြစ်ပါတယ်နောက်တစ်ခုကတော့ Facebook AD site ဖြစ်ပါတယ်ကျွန်တော်တို့တာမန်ကတော့ကျွန်တော် post site ဒီ site မှာ square တွေများတို့များတုံးကြတယ် 23 ချိုးတုံးကြတယ်နောက်တစ်ခုက 69 ချိုးတုံးကြတယ်16ချိုး9ချိုးပေါ့နော်နောက်တစ်ခုက down ပေါ့လဲ3ချိုး2ချိုး down လဲ1ချိုးပတ်လဲအဲ့လိုမျိုးတုံးကြတယ်ဒါပေမဲ့ကျွန်တော်တို့ Facebook AD ဆိုတာကျွန်တော် ADS manager မှာတုံးတဲ့ photo site ဖြစ်ပါတယ်အဲ့ဒါကတော့1200အကျယ်628 pixel အမြင့်ဖြစ်ပါတယ်ဒါကြတော့ကျွန်တော် 2-in-1 site ပုံစံမျိုးကျွန်တော်2ချိုး1လောက်ကြပါတယ်ဟုတ်ကဲ့ကျွန်တော်အခုပြပြသွားတဲ့ posting တစ်ခုချင်းစီရဲ့ site လေးကိုလည်းကျွန်တော်တည်တဲ့ကျွန်တော်ဒီမှာ PDF link လေးကိုလည်းကျွန်တော်ပင်နှံသားလေးကိုကျွန်တော်ပြန်ပြီးတော့ပြဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီ video post ရဲ့အောက်မှာလည်း comment အနေနဲ့ကျွန်တော်မှတ်ပေးထားမှာဖြစ်ပါတယ်အဓိကအနေနဲ့ကျွန်တော် posting site တွေမှာဘယ်လိုတည်ထားတဲ့လဲဆိုတော့ကိုယ်ကိုယ်တိုင်ကိုယ့်ရဲ့ business မှာ design ပုံ design ထိုင်ထားထိုင်ရနေရသူတွေနောက်တစ်ခုကကိုယ့်ရဲ့graphic designer ကိုကျွန်တော်တီးတန့်ပေါ့နော်အဲ့လို manage လုပ်ချင်တဲ့သူ့အတွက်လည်း support တွေတခုဖြစ်စေမဲ့သူတွေကိုကျွန်တော်အဲ့လိုမျိုးတီးထားတဲ့သူတွေလည်းသူတွေအတွက်လည်းရည်ညွှန်းပါတယ်နောက်တစ်ခုကအဓိကအနေနဲ့ဒီ posting site ဒီ pixel တွေ
अट्रैक फेवर ने लायो लायो नीचे पी में सोएं जो पौने ये क्वालिटी बाई मारे पीपल जब मिशी आ वो भी और सो भी मार्के पाए ओके ऐरा चना डी पोस्ट हैं तो कुछ चीज़ी मार चना जो भी आप इधर चाहे तो जो तो पोस्ट भी तो आए जब आप पेपर से चंदे ले ऐ पेपर से चंदे ले सुरारो ठीक है इवन पोस्ट भी तो आवे इवन पोस्ट भी तो आए फेवर ये नो फेवर नो पोस्ट पी पाए यार तो कुछ ही है ना तो हाँ फेवर कारो से पोस्ट पी पाए नारकुवारो फेवो इंस्टेंट एक्सपीरियंस पिए थे इंस्टेंट एक्सपीरियंस ब्लू थे आपने इस वाले चुनाव प्योर प्यार भी तो हमें हो आई तो हम जब वो चुनाव जरूरी वीडियो तो कु था भी और टीम भी तो मुझे पाए कई वे बिना दारे निन्ने ले नाम ले आप से भी नाम हम वो भी अति चुनाव भी भी टीम भी और लीजें चीलो कहके तो खुशी के इन्हें चुनाव पेशे छपा मारे मुझे उम्मीद नहीं दिलो चुनाव तेने दा वे दीदा तो फिर आ रहे सीक्रेट मैसेंजर को माले वो यहाँ भी और मिलने नहीं माले हेलो चितु टमाटर।